တယောက်ကိုဒေါ်လာ160 Oh my god ဈေးကြီးလိုက်တာကင်မရာမန်ပေါ့နော်ကင်မရာမန်နေဒီကဈေးကြီးတာဘုရားဒီအန်တလော့ပ်ဆိုတဲ့ဘက်ကိုရောက်ပြီအဲ့ဒီမှာဒီတောင်ကြားတွေပါเนาะအဲ့ဒီမှာတပ်ပုံတရိုင်မျိုးဒီမှာပတ်စံပေးရတယ်ဝင်ကြီးကင်မရာမန်နောက်ပြောကင်မရာကိုလည်း try point နဲ့ကင်မရာပဲယူလို့ရတယ်တခြားအဲ့ဒီယူလို့မရတခြားအဲ့ဒီရဲ့နောက်ပြောကခုန DJI Osmo 2လည်းယူလို့မရဘူးတို့အဲ့ဒီရောဖြစ်စီယူဘာလို့တဲထဲမှာဖြက်စီမှာဆိုလို့တန်းတယ်ဒီတောင်ကြားတွေလင်းကြောက်ကြားတွေလည်းသွားဒီနောက်ပြော guide ပေးရတယ် guide ဖို့တယောက်ကိုဒေါ်လာ160 Oh my god ဈေးကြီးလိုက်တာကင်မရာမန်ပေါ့နော်ကင်မရာမန်နေဒီကဈေးကြီးတာနောက်ပြောကင်မရာထုတ်ပြရတယ်ယူလာမယ်ကင်မရာရဲ့ယူလာမယ်ကင်မရာရဲ့ tripod ရဲ့အဲ့ဒါထုတ်ပြရတယ်အဲ့ဒီဥစ္စာပဲယူလို့ရတယ်ဟိုယူသွားတာလဲကင်မရာရဲ့ tripod ရဲ့ပဲအခုအဲ့ဒီဥစ္စာကိုအထက်တက်ရောက်ရင်တော့ကင်မရာ vlog လုပ်လို့မရဘူး vlog လုပ်လို့မရဘူးထင်တယ်အဲဒီကိုယူရတာတော့ဒီ24 24 wide angle lens အထဲထဲမှာဆိုတော့ wide နဲ့ပဲပိုကောင်းမယ်ထင်လို့အဒီကြောက်ဆောင်နေအဲကြောင့်မို့ဒီ wide angle lens ပဲယူရတယ်အမ်ပါ filter မမျိုးအောင်အဒီဥစား filter တက်လို့မရဘူး wide နဲ့ဒါကြီးက filter တက်လို့မရ Oh my god ဈေးကြီးလိုက်တာတရားဝယ်ဖို့160 dollar $160 ကင်မရာမန်နေ tripod နဲ့ကင်မရာပါတယ်ကင်မရာမန်နေကိုစားဟုတ်သားဒီတောင်ကြားတဲ့တပုံတို့ရဲ့ဟုတ်သား10နာရီ45ဆိုခဏစောင့်နေဒီ guide ကိုစောင့်နေထိုး guide ကို guide နဲ့သွားမရမှာလိုက်ပို့တယ်လူဒီအိုင်းသွားလို့မရအဲ့ဒီတဲ့ညော်လဲနာပဲတပုံကောင်းရဖို့တော့โอเคThank you.
กูซ่า160แหละ160กูอยากกู160เนี่ยตันน่ะย้ายไปตะบงเนาะตะบงเนาะอย่าย้ายแค่กูมาได้เอามาจี้อ่ะมาไปซูเนี่ยตะคูอ่ะดีตะเกนนมัยจี้ได้200ဆိုတော့นมัยจี้ได้200ဆိုတော့ตะบงเข้าไม่ย่ามาไปซูเองน่ะอะไรตะคูเว้ยตะบงกูอ่ะตะเหมยอ่ะหล่าอ่ะอยากกูเลยจะมาไม่ไล่ประสันเลยประสันเลยไปอ่ะดิ160เนี่ย တက်ပုံသမားရေဥစားပေးရတခုတော့သူများတက်တော့ဈေးကြီးအောင်ပေးရတာတက်ပုံနှစ်ဆလားနှစ်ဆလောက်ရှိမှာเนาะသူများတာမန်လူတွေတက်ပေးရနှစ်ဆလောက်ရှိမှာအဲ့လောက်ပေးရတာအဲ့လောက်ပေးရတော့ကိုတွေဥစားပေးရတော့တက်ပုံဆရာတက်ပုံသမားတွေဥစားပေးရကိုတွေကတော့တက်ပုံကောင်းရကြလားများလားမသိဘူးသူတို့ကတော့ဥစားပေးရရိုက်ခဲ့ โอเคตัวเราคุมได้ไม่ยอมมาเจียมกูจะไปตัวมาเลยกูจะโหอะไรเนี่ยไม่ไปเลยไอ้ทองมอนิเมนต์เวรี่มาเลยมาเลยกูจะเอาตัวมานี่พอแต่มาหมดแต่มาตั้วพี่แล้วญาติไปแต่เนี่ยป้าๆยีไปเสียพี่แล้วไอ้ที่ป้าบุญเนี่ยเกมมาซันซะซันซะเฉยมีป่ะไอ้ที่ป้าบุญตั้วมาเดี๋ยวนี้หน่ายกวยละมาเนี่ยเลยเปียโหใกล้เปียแล้วหน่ายกวยละมาเนี่ยเดี๋ยวนี้ โอเคเดี๋ยวเราไปมั้ยโอเคบ๊ายบาย Sí, lo llamo. ¿Eh? No, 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 no.
ဘူးစင်းတခါကရှားတယ်မလို့ပေါ်ပိုင်းဆိုသူများခေါ်ရချေဖြစ်တယ်တော်လေးရှိတော့မစင်းတော့ဘူးစားကျွန်တော်တို့ဒီကွန်မန်ဒါမွန်နမန်ဗာလဲလာအနေအားဒီကြောက်ဆောင်၃ခုပေါ့နော်အဒီ၃ခုရအောက်ကဂါလန်ရယ်ဆောက်တာဖြစ်နေတဲ့နေရာ63ခုအဲ့ဒီနေရာရောက်တယ်အဲအာရီဇိုနာပေါ့အဲ့ဒီနေရာရောက်တယ်နောက်ပြီးတော့ဒီဒီဥသာကွန်ဗာစေးရှင်းဒီဥသာတွေမပြခင်ကျွန်တော်ပြောချင်တာဒီပရမအန်တလုပ်မှာရိုက်ခဲ့တဲ့ကင်မရာဆက်တင်ကင်မရာဆက်တင်ရတဲ့ထဲထဲမှာအရင်ပြလို့မရဘူးလူရလည်းအများကြီးတိုရစ်တွေလည်းအများကြီးဆိုတော့ကင်မရာမန်တွေလည်းအများကြီးဆိုတော့ပြလို့မရနောက်ကင်မရာဆက်တင်ကျွန်တော်ဒီအဓိကပြောချင်တာဒီ ISO 64နှိမ့်ဆုံးသုံးတဲ့ F7 လည်းတပ်ပုံနဲ့အဆက်တဲ့တောင်းနေနောက်ပြီးတော့ဒီ shutter speed ကတော့နည်းနည်းခမကိုချိန်စားရတော့အလင်းမောင်းတယ်တချို့နေရာကျတော့အရန်လင်းတယ်တချို့နေရာကျတော့အရန်မောင်းတယ်အဲ့ဒီတော့ခမကို shutter speed တော့ချိန်စားရတော့ပေါ့နောက်ပြီးတော့ကျွန်တော် 2 second time မှာ behavior ရိုက်တယ် infinity focus နဲ့ရိုက်တယ်ဒီ wide angle လိုက်ဆက်လေး24 infinity focus behavior ရိုက် infinity focus ပေါ့အဲ့ပေါ် manual နဲ့ရိုက်တဲ့ infinity focus salinas 2 second timer နဲ့ရိုက်တယ်ဘူးစားဒီ monument valley ရောက်တော့အဒီ composition နဲ့အဒီ camera set ပြမယ position ကတော့ဒီအောက်မှာတွေ့တဲ့ဒီကားလမ်းရဲ့နောက်ကျဒီဘက်ဘေးကနေလေးအကြောင်းလေးဖြစ်နေပါဒီဘုံနဲ့မြင်းနီကြောက်ခဲတယ်အဲ့ဒီဥစ္စာတွေကားလမ်းနဲ့အဲ့ဒီဥစ္စာကို leading line လို့မျိုးအသုံးပြုပြီးတော့ဒီတောင်တုံးတော့leading line အဲ့ဒီအောက်ကကားလမ်းရဲ့အဲ့ဒီဥစ္စာလေး leading line လို့မျိုးအသုံးပြုထားတယ်နောက်ပြီးတော့ကျွန်တော်ဒီတော့မစစ်ချင်းကတော့အဒီဥစားပါပဲဒီဟုတ်ကဲ့ရိုက်မှာတော့ပထမကတော့ဒီတောင်သုံးတော့ကိုအလင်းရှိနေတော့တော့နော်တောင်သုံးတော့ရဲ့နောက်ပြန်နည်းနည်းမှောင်လာတဲ့အခါအောက်ကကားတွေသွားတော့ဒီ light ချွေးပေါ့ light ချွေးရိုက်ပြီးဒီနောက်ပုံဒီတော့တောင်းတော့ရိုက်တယ်သူကြမှာကားတွေသွားတော့ဒီကတည်းကကျွန်တော်ကင်မရာဆက်တင်ကတော့ဒီ ISO 64လေးနှိမ့်ဆုံးပဲထုံးတန်တိုင်းပဲ F7 နောက်ပြီးတော့24-90 mm lens တောင်းနေ2 second time မှာပဲ focus infinity focus ပဲF7 တောင်းတာဒီအကောင်လုံးပေါ့နော်ဒီကြည်လင်ပြတ်တောင်းလို့ F7 တောင်းတယ် composition ကတော့အဲ့ဒီတောင်းသုံးတော့ရဲ့ဒီကားလန် leading line ကားလန် leading line ယူပြီးတော့တောင်းသုံးတော့ရဲ့တယ်ပလန်ကတော့ဒီဟိုနေဒီအလင်းရှိတုံးဒီတောင်းနောက်ကတောင်းသုံးတော့ရိုက်ပြီးတော့ဒီနေနဲ့မောင်လာတဲ့ခါကျရင်အောက်မှာကားလန်ရှိရကားတွေသွားတာလိုက်ရရိုက်နေအဲ့ဒီပလန်ဒီတပ်ဖို့နှစ်ပုံလင်းရှိတဲ့
တောင်လင်းချီတဲ့တပ်ပုံတပုံရအောက်ကကားတွေသွားတယ်လိုင်ဝေးတပုံရဟိုဖိုတိုရှော့နဲ့ပလန်နဲ့လုပ်ပေးအဲ့ဒီပလန်ပါပဲဒီကတော့โอเคဟာဘူဇာဒီနေရာတပ်ပုံရလို့တော့ပြီးပြီကွန်ပျူတာတွေရောက်မှတပ်ပုံကြည့်ရမှာပဲဒီပထမနေဝင်ခြင်းရယ်နေဝင်ခြင်းပေါ့နော်အဲ့ဒီကြောက်ဆောင်မြင်နေရတဲ့အချိန်ရယ်အဲ့ဒီတောင်မြင်နေရတဲ့အချိန်ရယ်နောက်ပြီးတော့နော်ဒီ foreground ဒီကားတွေသွားနေတဲ့အချိန်ပေါ့ live ပေါ့အဲ့ဒီကားတွေသွားနေတဲ့အချိန်ရိုက်ထားဒီတပ်ပုံနှစ်ပုံကို photoshop နဲ့ blending ပြန်လုပ်ပေးโอเคတပ်ပုံရလို့ပြီးအခုသာ motel ပြန်တနိုင်လောက်မှာနှစ်နိုင်ပဲမလားဆိုပဲမနိုင်နိုင်လောက်မှာပြန်ပြီးတော့ဒီမှာနာစားတော့စားOkay. Bye bye. Ha? Mà bien ça y est. Phụ mà. Ờ, bên này chi được luôn. Sốt bà đi. Khu này, 6 này chi. Ok, bye bye. See you later. Nào mà đi mày.